မြန်မာဂျပန်ချစ်ကြည်အဖြစ်ထိုးတက်ကြတဲ့ဒီလက်ဝေပွဲမှာပြည်တွင်းလက်ဝေသမားတွေရဲ့ထိုးတက်ပွဲတွေလည်းပါဝင်ခဲ့ပေမဲ့အဓိကဆင်ခေါ်ပွဲနှစ်ပွဲကတော့ဂျပန်လူမျိုးလက်ဝေသမားဖြစ်တဲ့စာနဲကိုရှီမာမူရာ၊ကာနီကိုဒါအီဂီရိုနဲ့မြန်မာလက်ဝေသမားတွေဖြစ်တဲ့ဆောဂေါမူတို့တပြည့်ညို့တို့အပြိုင်ဆိုင်ထိုးတက်ကြတဲ့ပွဲတွေကတော့ပရိသတ်ကိုနှိမ့်ချစေခဲ့ပါတယ်။
ယ်လို့ပြောပါတယ်မန္တလေးသားတဲ့သူကတော့အနာရမလို့အခုသူနှမပြည်သားတွေကတော့သူကထက်ပါလေဂျုံမကျွေးနှမရိုးရကျတော့ဒီခွေရှိတယ်လေဒီတော်နေကျတော့တထားမဆိုးဘူးတော့သူထိုးအပ်လွယ်တော့ပေါ့ဂျပန်မြန်မာထိုးတတ်ကြတဲ့ပွဲတွေဟာပြည်တွင်းပွဲတွေထက်ပိုပြီးအချိန်ကြာမီခဲ့တယ်လို့ဂျပန်ကစားသမားတွေကလည်းစိတ်သက်ကောင်းကောင်းနဲ့ထိုးတတ်ခဲ့ကြပါတယ်ဂျပန်လက်ဝဲသမားတွေရဲ့မျက်စံမှုကြောင့်စူးစားထိုးတတ်ခဲ့ရတယ်ဆိုတဲ့သောက်ကောင်မှုတို့ကတော့နိုင်ငံတကာအထိတောပြိုင်မှုမှာဆန္ဒရှိနေပါတယ်ကျွန်တော်အကောင်းဆုံးတော့ကြိုးစားခဲ့တာအရင်တော့ပုံကြောကြောက်ရတာအကောင်းဆုံးတော့ကြိုးစားခဲ့တာပါဟုတ်တယ်ကောင်းပါတယ်မြန်တယ်မြန်ပါတယ်နိုင်ရချက်အများနဲ့ဝမ်းသာပါတယ်အကောင်းဆုံးလည်းကြိုးစားသားပါမယ်လို့တော့နောက်ပွဲရရတယ်ဟုတ်တယ်လက်ဝဲပွဲလာကြည့်ပြီးသဘောကျနေသူဦးမေးစွေဦးကလည်းဂျပန်နဲ့ထိုးသက်တဲ့ဝိုင်းရင်လက်ဝဲသမားတွေနဲ့မျိုးဆက်တဲ့လက်ဝဲသမားတွေရဲ့ရည်ချင်းတွေကိုချီးကျူးခဲ့ပါတယ်မြန်မာလက်ဝဲအရေးသွေးကနိုင်ငံတကာမှာဝင်ဆက်နိုင်မယ်လို့လည်းသူကယုံကြည်နေပါတယ်မျိုးဆက်တဲ့လက်ဝဲသမားတွေအားရဖို့ကောင်းတယ်ကျွန်တော်တို့ရဲ့သူတို့ရဲ့ထိုးသက်ပုံကလည်းတကယ်ဟိုတကယ်ကိုကောင်းတယ်ပွဲတွေအားလုံးကတော့ကျွန်တော်အားရတယ်ဗျဒီနေ့နောက်ပြီးတော့ကျွန်တော်တို့မြန်မာလက်ဝဲသမားတွေကနိုင်ငံတကာသွားဖို့လေသူတို့မှလုံလောက်တဲ့ပညာတွေရှိပါတယ်